အီလွန်မတ်စ်က Twitter ကုမ္ပဏီကိုလွှဲပြောင်းရယူပြီးတဲ့နောက်ရုပ်တရက်အစုလိုက်အပြုံလိုက်အလုပ်ထုတ်ခံခဲ့ရတဲ့ပတ်သက်ပြီးအမျိုးသမီးဝန်ထမ်းတွေအချိုးမညီစွာထိခိုက်စေတယ်လို့ဆိုကာအမျိုးသမီးနှစ်ဦးက Twitter ကုမ္ပဏီကိုအမှုဖွင့်ခဲ့ပါတယ်ဒေါ်လာ44ဘီလီယံနဲ့ Twitter platform ကိုဝယ်ယူပြီးရပ်ပိုင်းအကြောင်းမှာပဲဝန်ထမ်းတွေအစုလိုက်အပြုံလိုက်ဟာအလုပ်လက်မဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ပြီးခဲ့တဲ့နိုဝင်ဘာလကစတင်က3လအတွင်း Twitter ကနေနှုတ်ထွက်ရမှာဖြစ်တယ်လို့အသိပေးခံထားတာပါအမျိုးသမီးဝန်ထမ်းနှစ်ဦးကအစုလိုက်အပြုံလိုက်ရာထူးကထုတ်ပယ်ခံထားတာနဲ့ပတ်သက်ပြီးတရားစွဲဆိုထားတယ်လို့ Guardian သတင်းစာမှာဖော်ပြထားပြီး San Francisco Federal တရားရုံးမှာတရားစွဲဆိုမှုနဲ့ပတ်သက်ပြီး Twitter ရဲ့ရာထူးမှာထုတ်ပယ်ခြင်းမပြုမီကပဲအမျိုးသားဝန်ထမ်းတွေကိုပုံပေါ်အသုံးပြုခဲ့ပေမဲ့ထပ်ဝထက်နေတဲ့အမျိုးသမီးဝန်ထမ်း59ရာခိုင်နှုန်းဟာအလုပ်ကနေထုတ်ခံထားရတာဖြစ်တယ်လို့စွပ်စွဲထားတာဖြစ်ပါတယ်ဒါအပြင် Twitter ကကလေးငယ်တွေနဲ့တခြားမိသားစုဝင်တွေကိုအဆောက်အအုံပေးနေရတဲ့အမျိုးသမီးတွေကိုအချိုးအစားမမျှဘဲထိခိုက်စေခဲ့တယ်လို့ဆွဲချက်တင်ခံထားရတယ်လို့သူတို့ကလက်လျောနိုင်တာမရှိဘူးလို့လည်း Associated Press တင်ထနာကဖော်ပြထားပါတယ်။ Twitter မှာရှိတဲ့ဝန်ထမ်းတွေကိုအစုလိုက်အပြုံလိုက်တာဝန်ရဆဲလိုက်တာကအမျိုးသမီးဝန်ထမ်းတွေဟာအမျိုးသားဝန်ထမ်းတွေထက်အများကြီးတက်ရောက်မှုပုံမရှိနေတယ်လို့စည်ရင်းအင်းအရာလည်းတိတာထင်ရှားတဲ့အတိုင်းအတာအထိတက်ရောက်မှုရှိနေတယ်လို့သိရပါတယ်။Elon Musk ကအမျိုးသမီးတွေနဲ့ပတ်သက်ပြီးလူသိရှင်ကြားခွဲခြားဆက်ဆံခံရတဲ့အမှတ်ချက်တွေကိုထုတ်ပြခဲ့ပြီးဒီလိုရဟာအမျိုးသမီးဝန်ထမ်းတွေအပေါ်ခွဲခြားဆက်ဆံတာကနေဖြစ်ပေါ်လာတဲ့အကျိုးဆက်တွေဖြစ်တယ်လို့ဆိုနေကြပါတယ်။ Twitter ပန်ရှင် Elon Musk ကသူ့ကိုမိကုံးထုတ်တာဒါမှမဟုတ်ဝေဖန်တာတွေကိုလုပ်တဲ့ engineer တွေကိုလည်းအလုပ်ထုတ်ခဲ့တယ်လို့ပြီးခဲ့တဲ့နိုဝင်ဘာလတစ်လျှောက်လုံးမှာလည်းယာတုရဲ့ဆဲခံထားမှုတွေကဆက်တိုက်ကိုဖြစ်ပေါ်ခဲ့တာပါ။ဝန်ထမ်းဟောင်းတွေဖြစ်တဲ့ Carlo Reina Barnes-Tree Flynn နဲ့ William Tarke တို့က Twitter ကိုတရားစွဲဆိုခဲ့တာဖြစ်ပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို Hindustan Time သတင်းစာမှာမှမှီညံပြီးတင်ဆက်ပေးထားတာပါ။